အားလုံးပဲမင်္ဂလာပါဒီနေ့မှာတော့တသမာတန်တင်ယူဟောင်းဘောကပေဒသင်္ကန်းစာများကိုပို့ချပေးသွားမှာပဲဖြစ်ပါတယ်ဒီနေ့ပို့ချပေးမယ်သင်္ကန်းစာလေးကတော့စာမျက်နှာ10มาရှိတဲ့အခန်း၄ရဲ့ number 4.4ငွေချီးဥလောက်ဆောင်ချက်များဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်ပို့ချမှုဒုတိယပိုင်းလေးပဲဖြစ်ပါတယ် အလုံးမဲ့အတူတူလိလာကြကြရအောင်เนาะငွေချေးရဲ့လှုပ်ဆောင်ချက်တွေကိုလိလာကြရတဲ့အခါမှာပထမဦးဆုံးအနေနဲ့ငွေချေးရဲ့အတိတ်ဘယ်ဖွင့်ဆိုချက်ကိုတိနာလည်ထားရပါမယ်ဒီငွေချေးရဲ့အတိတ်ဘယ်ဖွင့်ဆိုချက်ဆိုတာကိုလည်းရှေးကတန်ခမ်းစာတွေမှာအချိန်ချင်းပေါ်ပြပူဇာခဲ့ပြီးသားဖြစ်ပါတယ်ဒီတော့ငွေချေးရဲ့အတိတ်ဘယ်မှာငွေချေးကနေပြီးတော့လှုပ်ဆောင်ဖို့တာဝန်ရှိတဲ့လှုပ်ဆောင်ချက်တွေကို လုံးနိုင်တဲ့ဘေးအရာကိုမစို့ငွေချေလို့အဓိပ္ပယ်သတ်မှတ်တယ်ဆိုတော့ကိုတည်ထားခဲ့ပြီးသားဖြစ်ပါတယ်။ဒါအပြင်ငွေချေရဲ့လုံဆောင်ချက်တွေက၄ချက်ရှိတယ်။အဲ့ဒီ၄ချက်ထဲကမှာနံပါတ်1နဲ့2အချက်ကိုရှေ့ကတင်ကန်းစာမှာအချက်ဒဝိပူချထားပြီးသားဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေ့တင်ကန်းစာမှာတော့ပြန်ရှိနေတဲ့လုံဆောင်ချက်နှစ်ခုဖြစ်တယ်။နံပါတ်3နဲ့4ကို पूछा တော့မှာပဲဖြစ်ပါတယ်အလုံ <laughs> းပဲအတူတူဆက်ပြီးတော့လေ့လာကြည့်ကြရအောင်เนาะတတရားမြေ स, ऐ स ऐ स ာင်းငွေချေးရလောက်ဆောင်ခြေလေးကတော့တံမိုးကိုတူလောင်ပေးတော့အရာအဖြစ်ဆောင်ရွက်ခြင်းအင်္ဂလိပ်လိုဆိုရင် functions as store of value ဖြစ်ပါတယ်စာကြောင်းလေးတွေကိုစပြီးတော့ကြည့်ရအောင်ငွေချေးသည်ငွေစီနှင့် ဝင်ဆောင်မှုများဖြင့်အလွေတကူဖလဲနိုင်သောကြောင့်လူတို့သည်လိုအပ်သောအခါအသုံးပြုနိုင်ရန်အတွက်ငွေကိုတင်းစည်းထားလိုကြသည်ဤသို့ဖြင့်ငွေကြေးသည်ကောက်စီနှင့်ဝင်ဆောင်မှုများဝဲယူနိုင်စွမ်းကိုပါထိန်းသိမ်းထားသောအရာအဖြစ်သောင်းရက်ပေးသည်ကြည်လိုက်ရင်ရှုပ်ထွေးပေမဲ့တကယ်ကတော့ပြောထားတဲ့အချက်ကတူတောင်းပါတယ် လူတွေကငွေချေးကိုတီထွင်လာပြီးတီထွင်ပြီးတဲ့နောက်အသုံးပြနေကြပြီအဲ့လိုအသုံးပြတဲ့အခါမှာသူတို့တွေကငွေချေးရဲ့အယတာကိုတိလာပြီးငွေချေးဆိုတာဒီကုံစီနဲ့ငွေဆောင်မှုတွေကိုအလွဲတကူဖလှယ်နိုင်ပါလားဆိုတာကိုသူတို့အတိလာပြီးအဲ့လိုအလွဲတကူဖလှယ်နိုင်တဲ့အတွက်ကြောင့်လို့အပ်တဲ့အခါမှာအသုံးပြနိုင်မှုအတွက်တန်မိုးရှိတဲ့ငွေတွေကိုတင်းစီ အားလို့တဲ့ဆန္နာတွေဖြစ်ပေါ်လာပြီ။ပုံမှန်လိုမျိုးဗတာစစ်စတန်လို့ခေါ်တဲ့ဓာတ်ရိုက်ဖလှယ်ရေးစနစ်ကိုမသုံးဘဲနဲ့ငွေချေးတွေကိုသုံးပြီးတော့ကုံစီနဲ့ဝေဆောင်မှုတွေကိုဖလှယ်မှုပြုခြင်းကအင်မတန်မှကိုပဲလွယ်ကူချောမွေ့နေတယ်။ဒါကြောင့်မလို့ငွေချေးဒီသူတို့ရဲ့လူနေမှုဘဝတွေအဲ့အတွက်တတ်မိုးရှိတယ်။အဲ့လိုတတ်မိုးရှိတဲ့ငွေချေးကိုလိုအပ်တဲ့အခါမှာအလွယ်တကူဖလှယ်နိုင်မှုအဲ့အတွက်သူတို့တွေက သိမ့်စီ <th> ထားလို့ကြပါတယ်။သိမ့်စီထားလို့ကြတဲ့အတိုင်းပဲတကယ်လေငွေချေးကိုသူတို့ကသိမ့်စီထားကြတယ်။နောက်တစ်ချိန်လိုအပ်တဲ့အချိန်မှာတော့ကုံစီနဲ့ဝန်ဆောင်မှုတွေကိုတိမ့်ထားတဲ့ငွေတွေကိုຕົုံးပြီးတော့ဝယ်ကြတယ်။ဒါကြောင့်မလို့ငွေချေးဒီကုံစီနဲ့ဝန်ဆောင်မှုတွေရဲ့ဝယ်ယူနိုင်စွမ်းကိုပါထိမ့်သိမ့်ထားတဲ့အရာအဖြစ်စောင့်ရွက်ပေးတယ်လို့ဖြစ်လာပါတယ်။ ဒါကြောင့်မလို့ခြုံပြီးပြောရမယ်ဆိုရင်လူတွေဒီငွေချေးကိုတုံးပြီးတော့အလွယ်တကူဖလှယ်မှုပြုနိုင်တဲ့အတော့ကြောင့်အဲ့ဒီငွေချေးကိုအလိုရှိတဲ့အချိန်မှာအလွယ်တကူထုတ်သုံးနိုင်ဖို့အတွက်တင်စီထားကြရတယ်။ငွေချေးကိုတင်စီထားခြင်းဒီပင်လည်းရင်ကုန်စည်နဲ့ဝန်ဆောင်မှုတွေရဲ့ဝယ်ယူနိုင်စွမ်းကိုထိန်းသိမ်းထားခြင်းပဲဖြစ်ပါတယ်တဲ့။စားကြောင်းလေးကိုဆက်ပြီးတော့ ကြည့်ကြရအောင်ငွေချေးကိုတင်စီထားခြင်းသည်ကုံစီနှင့်ဝန်ဆောင်မှုများကိုတူလောင်တင်စီထားခြင်းဖြင့်အတူတူပင်ဖြစ်သည်ထို့ကြောင့်ငွေချေးသည်ဥစ္စာဒဏအတွင်တဒံတစ်မျိုးလေဖြစ်သည်တဲ့ရှေးခက်ကလူတွေကသူတို့ရဲ့ချမ်းသာကြွယ်ဝမှုတွေပိုင်ဆိုင်မှုတွေကိုလေအခုခေတ်လူတွေလိုမျိုးပဲ သိသိထားခြင်းခဲကြပါပဲဒါပေမဲ့သူတို့ရဲ့ပိုင်ဆိုင်မှုတွေကတတ်ရှိတွေဖြစ်နေမှာဆိုရင်ဥပမာအားဖြင့်ကျွဲတွေနွားတွေပိုင်ဆိုင်ထားတာမျိုးအုတ်တိုးပစ္စည်းလွယ်တဲ့အပင်မျိုးစေးတွေတိတိဝလံတွေตาငားတွေဆရာတွေကိုပိုင်ဆိုင်ထားတာမျိုးလည်းဖြစ်နေနိုင်တယ်အဲ့လိုပိုင်ဆိုင်ထားတဲ့ဥစ္စာဓနပစ္စည်းတွေကိုကြာတော့လုံလုံခြုံခြုံတက်နေရမှာပုံတိတတ်မှတ်ပြီးတော့တင်ထားလို့ အစိမ်းမပြေဘူးအဲ့လိုအစိမ်းမပြေတဲ့အခါမှာဘာလုပ်ရလဲကျွဲနှွားပိုင်ဆိုင်တဲ့သူဆိုရင်သူ့ရဲ့ကျွဲနှွားတွေကိုငွေချေးနဲ့ဖက်လဲရတယ်ကျွဲနှွားတွေရဲ့တံပိုးနဲ့တူညီတဲ့တံပိုးတစ်ခုရှိတယ်ငွေချေးရလာမယ်အဲ့ဒီငွေချေးကိုမှသူကအနာဂတ်မှာပြန်ပြီးတော့သုံးဖို့လို့တဲ့အချိန်မှာပြန်ထုတ်သုံးဖို့အတွက်သူကတင်ရမယ်အဲ့လိုငွေချေးကိုတင်ထားခြင်းသည်ဂုဏကသူ့ကျွဲနှွားပိုင်ဆိုင်ထားတဲ့ ဥ္စရဒနာပိုင်းဆိုင်မှု ਨੇ အတူတူပဲတနည်းအားဖြင့်ငွေကြီးကိုတင်စီထားခြင်းဒီကုံစီနဲ့ငွေဆောင်မှုတွေကိုတိုးလောင်တင်စီထားခြင်းနဲ့အတူတူပဲဖြစ်ပါတယ်ဒါကြောင့်မလို့ငွေကြီးကိုဥ္စရဒနာအသွင်တန်တန်တစ်မျိုးလို့လေခေါ်ဆိုလို့ရတာဖြစ်ပါတယ်စာကြောင်းလေးတွေကိုဆက်ပြီးတော့ကြည့်ကြပါမယ် ဥ္စဒဏကိုငွေချိမဟုတ်သောဥ္စဒဏဥပမာအိမ်ကအဖိုးတန်လဝိရတနာများနှင့်ငွေချိဆိုင်ရာဥ္စဒဏငွေချိဟူ၍ခွဲခြားနိုင်သည်တဲ့ဥ္စဒဏဆိုရဲအရာကိုအ धिक အဖြင့်ဆရာမတို့ကနှစ်မျိုးခွဲခြားပြီးတော့လေ့လာလို့ရပါသည်ည်တဲ့အဲ့ဒါကတော့ငွေချိမဟုတ်တဲ့ဥ္စဒဏ ਨੇ ငွေကြီးဆိုင်ရာဥစ္စာဓနာပဲဖြစ်ပါတယ်။ငွေကြီးမဟုတ်တဲ့ဥစ္စာဓနာကိုအရင်လေ့လာပါမယ်။ငွေကြီးမဟုတ်ဘူးဆိုတော့ရရှင်းတယ်။ငွေနဲ့တူတဲ့အရာမပါဘူး။ငွေနဲ့တူတာဘာလဲ။ငွေနဲ့တူတယ်ဆိုတာကတော့ဘန်းငွေစက္ကူတွေရှိတယ်။ငွေဒင်းကားတွေရှိတယ်။စာရတွေကိုပြောတာဖြစ်တယ်။အဲ့လိုမျိုးငွေစက္ကူတွေငွေဒင်းကားတွေမဟုတ်တဲ့တခြားဥစ္စာဓနာတွေတန်ဖိုးရှိတဲ့ဥစ္စာဓနာတွေ။အဲ့ဒါတွေက ငွေချေးမဟုတ်တဲ့ဥစ္စာဒနာတွေဖြစ်ပါတယ်ဥပမာအားဖြင့်ပြောရမယ်ဆိုရင်အိမ်တွေကားတွေအဖိုးတန်လက်ဝိကြေနာတွေပဲဖြစ်ပါတယ်ဒါတွေကငွေချေးမဟုတ်တဲ့ဥစ္စာဒနာတွေပဲဖြစ်ပါတယ်နောက်တစ်ခုကတော့ငွေချေးစိုင်ရာဥစ္စာဒနာပဲဖြစ်ပါတယ်ငွေချေးစိုင်ရာလို့ပြောလိုက်တဲ့အဲ့အတွက်ကြောင့်ငွေချေးနဲ့စိုင်နဲ့ ပုံစံအသွင်အပြင်ရှိတဲ့လက္ခဏာရှိတဲ့ဥ္စဒနာတွေပဲဖြစ်ပါတယ်ပြောရမှာဆိုရင်ဂုဏကပြောထားတဲ့ဘံငွေစကူတို့ငွေတင်းကာတို့ချက်လက်မတို့เนาะစာချုပ်စာရန်တွေတို့စတဲ့အရာဝတ္ထုတွေပဲဖြစ်ပါတယ်အဲ့ဒီအရာဝတ္ထုတွေကငွေကြီးဆိုင်ရာဥ္စဒနာတွေပဲဖြစ်ပါတယ်ဥ္စဒနာအသွင်တန်တန်နှစ်မျိုးရှိတယ်ငွေကြီးမဟုတ်တဲ့ဥ္စဒနာနဲ့ငွေကြီးဆိုင်ရာ ဥ္ဇာတနာတို့ပဲဖြစ်ပါတယ်။ဒါလေးကလည်းမှတ်သားဖို့လိုပါတယ်။ငွေချေးမဟုတ်တော့ဥ္ဇာတနာကိုအခြားကုံစီနှင့်ဝန်းဆောင်မှုအသွင်တို့လွဲကူစွာမပြောင်းလဲနိုင်ပြီ။ဥပမာလူတူဦးသည်ကားတစ်စီးရှိပြီ။အိမ်လိုချင်ပါကလွဲကူစွာပြောင်းလဲရင်မဖြစ်နိုင်ပြီ။အကယ်၍ထိုသူတွင် ငွေချေးရှိမိဆိုလျင်မူလိုချင်သောအိမ်ကိုချက်ချင်းဝယ်ယူနိုင်သည်တဲ့။ဒါကအေးလေကြီးတဲ့ဖောက်လိုက်တဲ့အခါမှာထင်သာမြင်သာနဲ့ရှင်းရှင်းလင်းလင်းနားလည်နိုင်တဲ့အချက်လေးဖြစ်ပါလေ။ဆရာမတို့ရှေ့မှာပြောခဲ့တဲ့အတိုင်းပဲဥ္စဒဏသည်အသွင်ဒဏနှစ်မျိုးရှိတယ်။ပထမတစ်ခုကငွေချေးမဟုတ်တဲ့ဥ္စဒဏနောက်တစ်ခုကငွေချေးဆိုင်ရာ ဥษาဒနာအဲဒီနှစ်ခုအနက်ကပထမအ우ဆုံးတစ်ခုဖြစ်တဲ့ငွေချေးမဟုတ်တဲ့ဥษาဒနာသူသည်အခြားကုစီနဲ့ဝန်ဆောင်မှုအတွင်ကိုလွယ်ကူစွာပြောင်းလဲနိုင်ခြင်းမရှိပါဘူးတဲ့ဥပမာအားဖြင့်လူတယောက်ကကားတစ်စီးရှိတယ်ဒါပေမဲ့သူ့လူကျင်တာကလက်တလောမှာအိမ်တစ်လုံးဖြစ်နေတယ်ရှိနေတာကတော့ကားရှိနေတယ်ဒါပေမဲ့အိမ်တစ်လုံးလည်းလူကျင်နေတယ်ဒါဆိုရင် သူမတခြားဥစ္စာဒနာအဖို့ရှင်မရှိတော့ရင်သူရှိနေတဲ့ကားနဲ့အဲ့ဒီအိမ်ကိုသူကလဲလေရမှဖြစ်တယ်။ဒါမဲ့အဲ့လိုလဲလေဖို့သည်ခဲရင်နဲ့ခက်ခဲတယ်။ကားနဲ့အိမ်နဲ့တန်ဖိုးချင်းမညီမျှတာမျိုးလေဖြစ်နိုင်တယ်။အိမ်ပိုင်ရှင်ကသူ့ရဲ့ကားကိုမကြိုက်နဲ့တတ်တာမျိုးလေဖြစ်နိုင်တယ်။ဒါကြောင့်မလို့လွဲလဲမှုကအလဲတကူဖြစ်ဖို့အတွက်ခဲရင်နဲ့လွယ်ကူစွာ ပြောင်းလဲနိုင်ခြင်းမရှိဘူးလို့ဆိုရမှာဖြစ်တယ်။ဒါပေမဲ့ဒီနေရာမှာအဲ့ဒီပုံကအိမ်လိုချင်နေတဲ့ပုံကသူ့ပိုင်ဆိုင်ထားတာဒီကောင်းမဟုတ်ဘဲနဲ့ငွေသားတွေတနည်းအားဖြင့်ငွေချေးတွေဖြစ်နေမယ်ဆိုရင်ဂုဏကအိမ်ရှိတဲ့အိမ်ပိုင်ရှင်စီကိုတွားပြီးတော့ငွေချေးနဲ့အိမ်ကိုအလေတကူဖက်လေရယူနိုင်မှာပဲဖြစ်တယ်။တနည်းအားဖြင့်ကိုလိုချင်တဲ့ကုံစီနဲ့ဝယ်ဆောင်မှုအတွင်ကို လွဲကူစွာပြောင်းလဲနိုင်မှာပဲဖြစ်ပါတယ်ဒါကြောင့်မလို့ပြောရမှာဆိုရင်ငွေချေမဟုတ်တဲ့ဥစ္စာဒနာသည်အလိုရှိတဲ့ကုံစီ net ဝယ်စာမှုအဖြစ်ကိုလွဲကူစွာပြောင်းလဲနိုင်ခြင်းမရှိပါဘူးဒါပေမဲ့ငွေချေဖြစ်တဲ့ဥစ္စာဒနာကတော့ကိုလိုချင်တဲ့ကုံစီ net ဝယ်စာမှုအတွင်ကိုလွဲကူစွာပြောင်းလဲနိုင်ခြင်းရှိပါတယ် ဟုတ်เจ้าဥ္စဒဏအသွင်တစ်မျိုးမှအခြားအသွင်တစ်မျိုးသို့ပြောင်းလဲရယ်လွေခုခြင်းကိုငွေဖြစ်လွေမှုလစ်ကွစ်တီးဟုခေါ်သည်ငွေချသည်မဟုတ်ငွေသားသည်ငွေဖြစ်လွေဆုံးသောဥ္စဒဏပုံသဏ္ဍာန်ပင်ဖြစ်သည်တဲ့ဒါကြောင့်မလို့တဲ့အဲ့နေ့ချုပ်ပြောရမယ်ဆိုရင်ဥ္စဒဏ အသွင်တဏ္ဍာထျိုးကနေအချောင်းအသွင်တဏ္ဍာထျိုးဥပမာအားဖြင့်ရှိနေတဲ့ငွေသားကနေပြီးတော့အချားအသွင်တဏ္ဍာဖြစ်တဲ့အိမ်အဖြစ်ပြောင်းလဲမယ်အဲ့လိုပြောင်းလဲဖို့အတွက်လွယ်ကူတာကိုငွေဖြစ်လွယ်တယ်လို့ခေါ်ပါတယ်တဲ့အင်္ဂလိပ်လိုဆိုရင်တော့ liquidty လို့ခေါ်ပါတယ်တဲ့ဒါဆိုရင်ဥစ္စာဓနတွေတည်းမှာမှာဘယ်လိုဥစ္စာဓနပုံတ္တန်သည်ငွေဖြစ်လွယ်ဆုံးလဲဆိုရင်တော့ ငွေချေးဖြစ်ပါတယ်။တေချာပေါငွေချေးဒီငွေဖြစ်လွယ်ဆုံးတော့ဥစ္စာဒဏပုံတံတန်ပဲဖြစ်ပါတယ်။ဒါဆိုရင်လုံဆောင်ချက်နံမှတ်3လေးကိုအားလုံးပဲနားလည်သဘောပေါက်နိုင်မယ်လို့မျှော်လင့်ပါတယ်။ငွေချေးရဲ့နောက်ဆုံးလုံဆောင်ချက်လေးကတော့နံမှတ်4အနာခက်ပေးချေမှုစံအဖြစ်စောင်းရွက်ခြင်းအင်္ဂလိပ်လိုဆိုရင်တော့ functions as standard for the fast payments စာຈောင်းလေးတွေကိုစပြီးတော့လေးလာကြကြရအောင်အနာဂတ်ပေးချေမှုဆိုဒီမှာအနာဂတ်ကာလတွင်ပြုလုပ်ရမည်ပေးချေမှုပင်ဖြစ်သည်ငွေချေးတာမရှိပါကအနာဂတ်တွင်ပေးချေရမည်တတ်မှုအတော့စံတတ်မှတ်ထားစရာလဲရှိမည် မဟုတ်ပြီတမိုင်းစဉ်တရှောက်ကနေပြီးတော့ယနေ့ခေတ်အထီကိုပဲငွေချေးကိုအသုံးပြုပြီးတော့စီးပွားရေးလုပ်ငန်းဆောင်တာတွေလှုပ်ဆောင်ကြတဲ့အခါမှာတချို့ပေးချေမှုတွေကအနာဂတ်မှာမှပေးချေတင်တဲ့ပေးချေမှုတွေရှိလာပြီးအဲ့ဒီအခါမှာအနာဂတ်ပေးချေမှုအဲ့တော့စံတတ်မှတ်ထားစရာလိုလာပါတယ်အနာဂတ်ပေးချေမှုဆိုတာသူပြောထားတဲ့အတိုင်းပဲ အနာဂတ်ကာလမှာမှပြုတ်လုရမယ်ပေးချေမှုဖြစ်တယ်။တကယ်လို့ငွေချေးတာမရှိခဲ့ဘူးဆိုရင်အနာဂတ်ကာလပေးချေရမယ်တာမူအတွက်စံတတ်မှတ်ထားเสียရလေရှိမှမဟုတ်တော့ပါဘူးတဲ့။ဒါကိုဥပမာလေးတွေနဲ့ဆက်ပြီးတော့ရှင်းကြရအောင်။ထို့ကြောင့်ခစ်တဲ့စီပွားရေးတွေအလွန်အေးပါသော ငွေထုတ်ချခြင်းငွေချေးယူခြင်းစသည့်ကိစ္စရများတွင်အခက်အခဲရှိနိုင်ပေသည်ငွေချေးကိုဆန့်အဖြစ်ထားပြီးအသုံးပြနိုင်ခြင်းသည်အနာဂတ်ကာလပေးချေမှုများအတွေ့လွန်စွာအထောက်အကူဖြစ်သည်တဲ့ဒီဘက်ခေတ်ရဲ့အနာဂတ်ပေးချေမှုဆိုရင်ထင်တာမြင်တာရှိတာကတော့ ငွေထုတ်ချေးတာမျိုးတွေငွေချေးယူတာမျိုးတွေပဲဖြစ်ပါတယ်။ဥပမာလွန်ခဲ့တဲ့7နှစ်ကကိုစီကနေပြီးတော့ငွေ100ချေးသွားတဲ့ပုံကုတ်လွန်ခဲ့တဲ့7နှစ်ကကိုစီကငွေ100ချေးသွားတဲ့ပုံကုတ်ဒီ7နှစ်ပြည့်ပြီးတဲ့အခါကျတော့မှကိုတက်ပေါင်းဆိုပြီးတော့လာပြန်ဆက်တယ်။အဲ့ဒီခါမှကိုအတွက်အမျက်ထွက်သေးလားအရှုံးပေါ်သွားပြီလားစဉ်းစားကြည့်ပါ။ ကျမတို့မြန်မာနိုင်ငံလက်ရှိအနေအထားနဲ့ဆိုရင်ဒါนี่အရှုံးပေါ်သွားတာပေါ့ဘယ်မှာပါပဲဖြစ်ဖြစ်လေဟိုးလွန်ခဲ့တဲ့7နှစ်ကတတောင်းနဲ့အခုခေတ်တတောင်းနဲ့ကတန်မိုးချင်းမတူဟိုးလွန်ခဲ့တဲ့7နှစ်တုန်းကတတောင်း थी ပစ္စည်းတွေအများကြီးဝယ်လို့ရနေတဲ့ငွေချေတက်မှုတခုဖြစ်နေလိမ့်မယ်ဒါပေမဲ့7နှစ်ကြာပြီးမှရလာတဲ့အခုလက်ရှိတတောင်းကကြာတော့ ပစ္စည်းကိုအရင်လောက်ဝယ်လို့မရနိုင်ကြဘူးဖြစ်သွားမယ်။တတောင်းချင်းတူနေပေမဲ့ခစ်တီကြွာသွားတဲ့အခါမှာအဲ့တတောင်းနဲ့ပေးဝယ်လို့ရမယ်။ကုန်ပစ္စည်းတွေရဲ့ကုန်ဈေးနှုန်းတွေကမတူတော့ဘူးတက်သွားတာတွေဖြစ်သွားပြီ။ဒါဆိုရင်လွန်ခဲ့တဲ့7နှစ်ကတတောင်းနဲ့အခုလက်ရှိတတောင်းဆိုရင်အခုလက်ရှိတတောင်းကတန်ဖိုး value နှဲသွားပြီဖြစ်တယ်။ဒီလိုမျိုးတန်ဖိုးမညီမျှတဲ့ပြဿနာတွေလျော့လဲဖို့ အဲ့ွယ်ငွေထုတ်ချေးတဲ့အခါမှာငွေချင်းယူတဲ့အခါမှာငွေချေးတာရှိနေရင်အလွဲတစ်ခုတွေ့ချက်လို့ရတာဖြစ်တဲ့အတွက်ကြောင့်အတိုးနှုန်းတွေဘာတွေကိုတတ်မှတ်ပြီးတော့မှဆရာမတို့ကထောက်ချေးလို့ရတယ်။နောက်တစ်ခုကြတော့ငွေချေးတာမရှိခဲ့ရင်ဥပမာဘာတာစနစ်ကိုပဲပြန်သွားမယ်ဆိုရင်ကျွဲရီနွားရီကျွဲရီနွားရီဈေးတက်နေတဲ့အချိန်တန်ဖိုးတက်နေတဲ့အချိန်မှာ လူတယောက်ကကိုစီရာနဲ့နွားတကောင်ချီးပါမှာနွားတကောင်ကိုအကြွေးနဲ့ယူသွားမှာပေါ့အဲယူပြီးတော့အဲ့နွားကိုသူလဲစိုက်တဲ့နေရာမှာပဲ၃၃အမဲပေါ်တဲ့နေရာမှာပဲ၃၃ပြုံးတုံးလိုက်တယ်ပြီးတဲ့အခါကျရင်သူဟာကိုယ့်ကိုအဲ့နွားကိုပြန်လာဆက်မှာဒါမဲ့အဲ့နွားကိုပြန်လာဆက်တဲ့အချိန်တွင်နွားတွေတံမိုးကြာနေတဲ့အချိန်ဈေးကြာနေတဲ့အချိန်မှာမှာပြန်လာဆက်မှာဒါဆိုရင်ကိုစီရာကနေကိုပေးလိုက်ရတဲ့တံမိုးတစ်ခုနဲ့အချိန်တန်လို့ကိုပြန်ရတဲ့အခါမှာ ရရှိလာတဲ့တန်ဖိုးတစ်ခုဟာတန်ဖိုးချင်းမညီတော့ဘဲနဲ့အရှုံးပေါ်သွားမယ်။ဒါဆိုရင်ငွေချေးတာမရှိခဲ့ရင်ငွေချေးကိုစံအဖြစ်သာသတ်မှတ်ထားခြင်းမရှိခဲ့ဘူးဆိုရင်အနာဂတ်ပေးချေမှုမှာတကြဲ့ကိုရှုပ်ထွေးတဲ့ပြဿနာတွေပေါ်ပေါက်လာမှာပဲဖြစ်ပါတယ်။ဒီတော့ငွေချေးကိုစံအဖြစ်ထားပြီးအသုံးပြနိုင်ခြင်းသည်အနာဂတ်ကာလပေးချေမှုများအတွက်လွန်စွာအထောက်အကူ ဖြစ်သည်တဲ့ဒီတော့လူသား၏အနေနဲ့ငွေချေးဆိုတာကိုတီထွင်တယ်ငွေချေးကိုစံအဖြစ်သားပြီးတော့အသုံးပြုနိုင်ခြင်းကအနာဂတ်ကာလပေးချိန်မှုတွေအတွက်တကယ်ကိုပဲလွန်စွာမှအထောက်အကူဖြစ်စေပါတယ်တဲ့စာ JSON တွေကိုဆက်ပြီးတော့ကြည့်ရမှာဆိုရင်ပေါ်ပြခဲ့တော့ငွေချေးဤလုံဆောင်ချက်၄မျိုးတွင်ကြားခံဖက်လဲရေးကရိယာအဖြစ် ဆောင်ရွက်ခြင်းフード漏散者で、あちいかんあじゃそうผิดて。じゃんと漏散者やで。い漏散者まぽー包らちんผิดて。ငွေじいい漏散者やで。てくうねてくうさっさねで。ငွေじいရဲ့漏散者れっちゃしゅえそうらこうてきえびผิดて。あれが罰累儀 क्रिया あぴえဆောင်やちん。たんもたいんて क्रिया あぴえဆောင်やちん。 တမိုးတူလောင်ပြီးတော့အရာအဖြစ်ဆောင်ရွက်ခြင်းနဲ့အနာကပ်ပြည့်ချိန်မှုစံအဖြစ်ဆောင်ရွက်ခြင်းတို့ပဲဖြစ်တယ်အဲ့ဒီဆောင်ရွက်ချက်၄ခုအနက်မှာဖလှယ်ရေးကရိယာအဖြစ်ဆောင်ရွက်ခြင်းဆိုတော့နံမှတ်1အချက်ကအဓိကအကြဆုံးဖြစ်ပါတယ်ဂျန်နဲ့လှုပ်ဆောင်ချက်တွေကတော့အဲ့ဒီဖလှယ်ရေးကရိယာအဖြစ်လှုပ်ဆောင်ခြင်းဆိုတော့ဆောင်ရွက်ချက် ག་ နေမှာစင့်ပွားပြီးတော့ပေါ်ပေါက်လာတဲ့ လောက်ဆောင်ချက်တွေဖြစ်ပါတယ်ဘလိုပဲစင့်ပွားပြီးပေါ့ပေါောက်လာတဲ့စူစီကမှုအရေးကြီးတဲ့အချက်ကအဲ့ဒီလောက်ဆောင်ချက်လေးချက်သလုံးသည်တစ်ခုနဲ့တစ်ခုဆက်ဆက်နေတယ်ဆိုတာပဲဖြစ်ပါတယ်ဥပမာလေးနဲ့စက်ပြီးတော့ကြည့်ကြရအောင်ဥပမာငွေချေးကိုလူတို့ကဖလှယ်ရေးကရိယာအဖြစ်လက်မှတ်ခံတော့ပါကရင်းငွေချေးကို တံမိုးတူလောင်ပေသောအရာအဖြစ်၎င်းငွေစင်ရင်ယူနစ်အဖြစ်၎င်းသုံးဆွဲ၍ရတော်မီမဟုတ်ပေထုန်ဤတူငွေချေးသည်တံမိုးကိုတူလောင်ပေသောအရာအဖြစ်စောင်းရွက်ခြင်းမရှိပါကငွေစင်ရင်ယူနစ်အဖြစ်၎င်းကြားခံဖက်လေရေးကိရိယာအဖြစ်၎င်းစောင်းရွက်နိုင်တော်မီမဟုတ်ပေတဲ့ လူတွေကအရာဝတ္ထုတစ်ခုကိုငွေချေးအဖြစ်သတ်မှတ်လိုက်မယ်။အဲဒီသတ်မှတ်တဲ့ငွေချေးဆိုတဲ့အရာသည်ကုန်ပစ္စည်းတွေကိုဖလှယ်တဲ့အခါမှာအစဉ်ပြေချုံးမွေနေရမယ်။အဲဒီဖလှယ်တဲ့နေရာမှာမှပဲအစဉ်ပြေချုံးမွေအောင်လုံဆောင်နိုင်စွာမရှိဘူး။ဖလှယ်ရေးခရီးဟာအဖြစ်ထိထိရောက်ရောက်လုံဆောင်နိုင်စွာမရှိဘူးဆိုရင်အဲဒီငွေချေးသည်တန်ဖိုးမရှိတော့ဘူး။တောင်းရတာအ ሴ မပြေတော့ဘူး။အဲဒီအခါမှာလူတွေက သူတို့ပိုင်ဆိုင်တဲ့ကျွဲတွေနွားတွေကိုဘုနာကငွေချေးဆိုတဲ့အရာနဲ့လဲလှယ်ပြီးတော့နောက်လိုတဲ့အချိန်မှာထုတ်သုံးဖို့ရယ်ဆိုပြီးတော့ငွေချေးကိုတူလောင်ထားတော့မှာမဟုတ်ဘူးတဲ့ဒါကြောင့်မလို့လှုပ်ဆောင်ချက်ကတစ်ခုနဲ့တစ်ခုဆက်ဆန့်နေတယ်ငွေချေးလို့တတ်မှတ်လိုက်တဲ့အရာဝတ္ထုသည်ဖန်လဲရေးခရီးအဖြစ်ကောင်းကောင်းလှုပ်ဆောင်နိုင်စွမ်းရှိရမယ်အဲ့လိုလှုပ်ဆောင်နိုင်မှသာလည်းရေကငွေချေးကိုတန်ဖိုးရှိရတဲ့အတွက်ကြောင့်တန်ဖိုးတူလောင်ပြီးတဲ့အရာ အနည် S <S <ess> းအားဖြင့်သူတို့ရဲ့ဥစ္စာဒနာတွေကိုတူလောင်ပီးတဲ့အရာအဖြစ်နဲ့အတုံးချမှဖြစ်တယ်။အပြန်အလှန်အချင်းလဲငွေကြီးကတံမိုးကိုတူလောင်ပီးတဲ့အရာအဖြစ်စောင်းရွက်နိုင်ခြင်းမရှိဘူး။ဥမ္မာငွေကြီးလို့သတ်မှတ်ထားတဲ့အရာကနွားတွေဖြစ်နေမယ်။သစ်တီးတွေဖြစ်နေမယ်။သားငါးတွေကိုငွေကြီးအဖြစ်သတ်မှတ်မိလိုက်တာမျိုးဖြစ်နေမယ်။ဒါဆိုရင်သစ်တီးတို့သားငါးတို့ကျွဲနွားတို့သည် ပုတ် தோ ပစ္စည်းလွယ်ရတဲ့အတွက်ကြောင့်တံမိုးတူလောင်ပေးတဲ့အရာအဖြစ်စောင်းရွက်လို့မရပြန်ဘူးတံမိုးတူလောင်ပေးသောအရာအဖြစ်စောင်းရွက်ခြင်းဆိုတဲ့လှုပ်ဆောင်ချက်ကိုမလုပ်နိုင်ဘူးဆိုရင်နောက်ဆက်တွဲအဖြစ်ငွေစည်ရင်တွက်တဲ့ unit တွေငွေစည်ရင် unit အဖြစ်လည်းစောင်းရွက်နိုင်မှာမဟုတ်တော့ဘူးဒါဆိုရင်နောက်ထပ်လှုပ်ဆောင်ချက်တစ်ခုဖြစ်တဲ့ကြားခံဖလှယ်ရေးကိရိယာအဖြစ်လှုပ်ဆောင်ခြင်းဆိုတဲ့လှုပ်ဆောင်ချက်ကိုလည်းစောင်းရွက်နိုင်တော့မှာမဟုတ်ဘူးတဲ့ သူလိုရာကတံမိုးကိုတူလောင်မပေးနိုင်ဘူးဆိုရင်ငွေစင်းရင်လဲတော့လိုရမှာမဟုတ်ဘူးဒါဆိုရင်အဓိကကြားတဲ့အခြေခံအကြလုံးဖြစ်တဲ့ငွေကြီးလို့တတ်မှတ်ခွင့်ရမယ်အဓိကအကြဆုံးလုဆောင်ချက်ဖြစ်တဲ့ဈာခန့်ဖလှယ်ရေကရိယာအဖြစ်လုဆောင်ခြင်းဆိုတော့လုဆောင်ချက်ကိုလည်းစောင်းရွက်နိုင်မှာမဟုတ်ပါဘူးတဲ့ဒီတော့အနှစ်ချုပ်ပြောရမယ်ဆိုရင်ငွေကြီးလို့အခေါ်ခံရမယ်ငွေကြီးအဖြစ်သတ်မှတ်ခြင်းခံရမယ်အရာဝတ္ထုသည် လုတ်ဆောင်ချက်၄ချက်ကိုအအောင်မြင်မြင်နဲ့အထမြောက်အောင်လုတ်ဆောင်နိုင်ခြင်းရှိရပါမယ်။လုတ်ဆောင်ချက်တစ်ခုကိုမလုတ်ဆောင်နိုင်ခဲ့ဘူးဆိုရင်ကျန်တဲ့လုတ်ဆောင်ချက်တွေမှာပါလုတ်ဆောင်နိုင်ခြင်းမရှိတော့ဘူး။အဲ့တော့လုတ်ဆောင်ချက်၄ခုလုံးကိုပြီးမြောက်အောင်လှမတာလည်းရင်ငွေကြီးလို့အခေါ်ခံထိုက်ပါတယ်။တစ်ခုလေးအားနေတာနဲ့ငွေကြီးမဖြစ်တော့ပါဘူးတဲ့။အထက်ပေါ်ပြပါ လုတ်ဆောင်ချက်လေးမျိုးဖြင့်ပြေစုံသည့်မိသည့်အရာကိုမစို့ငွေချီဟုခေါ်ဆိုနိုင်ပေသည်ထို့ကြောင့်ငွေချီသည်ဖလှယ်ရေးကရိယာအဖြစ်၎င်းငွေစင်ရင်းယူနစ်အဖြစ်၎င်းတံမိုးကိုတူလောင်ပေးသောအရာအဖြစ်၎င်းအနာခက်ပိချေမှုစံအဖြစ်၎င်းစောင်းရွက်ပေးသောအရာပင်ဖြစ်သည်ဟုအဓိပ္ပယ်ဖွင့်ဆိုသည်တည်း ဒါကြောင့်မလို့ငွေချီးလို့ပြောလိုက်ရင်လောက်ဆောင်ချက်၄ခုစလုံးကိုပြီးမြောက်အောင်မြင်အောင်အပြည့်အဝလောက်ဆောင်နိုင်မှသာလှရင်ငွေချီးလို့ခေါ်ဆိုတာဖြစ်ပါတယ်တဲ့။ယင်းနေ့နိုင်ငံအသီးသီးတို့ဤအစိုးရသည်ငွေချီးတစ်မျိုးကိုတရဝင်းငွေချီးအဖြစ်သတ်မှတ်ပြဋ္ဌာန်းပေးသည်တဲ့။ဒီဘက်ကိ တွင်ပြူပြီးလူအဖွဲအစည်းမှာဆိုရင်တော့ငွေခြေစူတာကအရင်ခက်တွေကထဲစာရင်ပို့ပြီးတော့စနစ်တကြဖြစ်သွားပါ ಬಿ တဲ့ဘယ်တော့တောင်စနစ်တကြဖြစ်သွားလဲဆိုရင်နိုင်ငံတနိုင်ခန်းချင်းစီမှာရှိတဲ့အစိုးရတရက်ချင်းစီကသူတို့တတ်မှတ်ထားတဲ့တရယ်ဝင်ငွေခြေတွေငွေခြေတမျိုးတွေကိုပဲတရယ်ဝင်ငွေခြေအဖြစ်သတ်မှတ်ပြီးတော့ပြဋ္ဌာန်းပေးတာမျိုးတွေရှိနေပါ ಬಿ တဲ့ ဥပမာဆိုရင်မြန်မာနိုင်ငံမှာငွေချေကိုကျပ်ဆိုတဲ့ယူနစ်နဲ့တိုင်းတာတယ်ကျပ်ဆိုတဲ့ယူနစ်နဲ့တုံးဆွဲတယ်အိန္ဒိယမှာဆိုရင်ရူပီးနဲ့တုံးတယ်ထိုင်းနိုင်ငံမှာတော့ဘတ်အမေရိကန်ပြည်အစုဆိုရင်ဒေါ်လာဂျပန်ဆိုရင်ယန်မလေးရှားဆိုရင်ริงကစ်အင်ဒိုနီးရှားနိုင်ငံဆိုရင်ရူပီယာဖိလစ်ပိုင်နိုင်ငံဆိုရင်တော့ ペクソそうでユニットね3類してばれ。シンガポールနိုင်ငံမှာဆိုရင်シンガポールドルブルナイနိုင်ငံဆိုရင်ブルナイドル BNN နိုင်ငံမှာドンカンボジアဆိုရင်リアルラオスもろキップそうでユニットတွေနဲ့ငွေကြေးတွေကို統合してばれて。だからတော့ဒီမဲ့ခဲ့နိုင်ငံတွေရဲ့ငွေကြေးယူနစ်အသည့်ဒီပေါ်လေ。 ဒါဆိုရင်နောက်ဆုံးစာကြောင်းလေးကိုဆက်ပြီးတော့ဖြည်ကြရအောင်နိုင်ငံအများစုတွင်ငွေကြေးကိုဗန်ငွေဆက်ကူအကြွေနဲ့ဗန်အပ်ငွေဟူ၍အသွင်အသုံးမျိုးဖြင့်တွေ့ရှိနိုင်ပေသည်တဲ့ဘယ်လိုပဲနိုင်ငံတွေကွဲပြားစီငွေကြေးယူနစ်တွေကွဲစီကြမှုနိုင်ငံအများစုမှာငွေကြေးကိုအ धिक အားဖြင့်တွေ့ရတဲ့ ပုံတံတန်ကတော့၃မျိုးရှိပါတယ်အရာတွေကတော့ဘန်ငွေစကူအကျွေနဲ့ဘန်အပ်ငွေလိုပဲဖြစ်ပါတယ်ဘန်ငွေစကူဆိုတာကရိုးရှင်းပါတယ်ဇာမတို့နိုင်ငံမှာလဲလက်ရှိ၃နေတဲ့1000ရမ်5000ရမ်10000ရမ်5000ရမ်တတ်တောင်းတဲ့စတဲ့ဘန်တွေကနေပြီးတော့ပုံနှိပ်ရိုက်ွေထုတ်ဝေထားတဲ့စကူတွေတနည်းအားဖြင့်ဘန်ငွေစကူတွေပဲဖြစ်ပါတယ် နောက်တစ်ခုကတော့အကျွေပေါ့လေအကျွေဆိုရင်တော့မြန်မာနိုင်ငံမှာတော့တိတာထင်ရှားမှုမရှိဘူးဒါပေမဲ့အမေရိကန်တို့ဘားတို့မှာဆိုရင်အကျွေဈေးလေးတွေရှိတယ်ဒင် gà ပြားလေးတွေပေါ့လေမြန်မာမှာတော့ဒင် gà ပြားလေးတွေမသုံးတော့ဘူးအမေရိကန်တို့ဘားတို့မှာဆိုရင်တော့ဒင် gà စိတ်အကျွေစိတ်လေးတွေတော့ရှိသေးတယ်နောက်တစ်ခုကတော့ဘန်အန်ငွေတွေဘန်အန်ငွေဆိုတာရှိမှလဲပို့ချခဲ့ပြူးပါတယ်လက်ရှိမှာတော့ငွေသားအဖြစ်မြင်ရမှာမဟုတ်ဘူး ဒါပေမဲ့လိုချင်တဲ့အချိန်မှာအချိန်မရွေးငွေသားအဖြစ်ပြောင်းလဲလို့ရတဲ့စာချုပ်တွေဥပမာချက်လက်မှတ်တွေငွေကြီးကြီးနဲ့ဆိုင်တဲ့စာချုပ်စာတမ်းတွေစာရတွေပဲဖြစ်ပါအဲ့။အဲ့လိုအသွင်သဏ္ဍာန်၃မျိုးနဲ့ငွေကြီးတွေကိုနိုင်ငံအမျိုးစုမှာတွင်မြင်ရမှာဖြစ်ပါတဲ့။တင်ငန်းစာရီတစ်ခုလုံးကိုအားလုံးပဲ လီလာပြီးตัวจ๋าပြီးสรุปอคุเล่ามาก็တော့ทုံးสารอันใดไปโกใบโน้ตเลรีထုတ်ยามาဖြစ်ပါတယ်အဲ့ဒီတော့အကွက်ကလေး၄ကွက်ပြထားပါတယ်ပထမအောင်ဆုံးတစ်ကွက်မှာအ धिक အချက်များအဲ့တော့အ धिक အချက်များဆိုတာတင်ငန်းဇာဘို့လီလာပြီးตัวတဲ့တောင်းမှာတင်ငန်းဇာတွေကဘယ်အချက်အလက်၄တွေကအ धिक ကြတယ်လို့ထင်လေအဲ့ဒီကိုထင်တဲ့အချက်အလက်၄တွေကိုရတတ်လောက်ပထမအောင်ဆုံးအကွက်မှာဖြည့်ပြရမှာဖြစ်ပါတယ် ဒုတိယအကွက်ရဲ့အကောင်းစင်ကတော့တင့် widetilde ခဲ့တော့အချက်များတဲ့ဒါကတော့ဒီတင်ငန်းစာကိုကိုလိလာပြီးသွားတဲ့အခါမှာဘယ်အချက်လက်တွေကိုကိုတိခဲ့ရလဲကိုတိခဲ့ရတဲ့ကိုမမှတ်မိနေတဲ့အချက်လေးတွေကိုဒုတိယအကွက်မှာရသလောက်ရေးချရမှာဖြစ်ပါတယ်တတိယတကွက်ကတော့အအောင်ပွင့်အချက်များတဲ့တင်ငန်းစာကိုလိလာလိုက်တယ်လိလာလိုက်ပြီးတဲ့နောက်မှာအအောင်စရာအကောင်တွေလို့ကိုထင်တဲ့အချက်ကလေးတွေရှိမယ် အဲ့ဒီအချက်ကလေးတွေကိုတတိယအကွက်မှာရရသောက်ရေးချရမှာဖြစ်ပါတယ်။နောက်ဆုံးတကွက်ကတော့ဆွေးနွေးပြီးနောက်တိလာတော့အချက်များတဲ့။ဒါခလည်းထုံးစံအတိုင်းပါပဲ။ရှေ့မှာကိုချပြီးတော့ရေးခဲ့တဲ့အချက်အလက်လေးတွေပေါ့လေ။အကွက်သုံးကွက်ကိုဖြည့်ခဲ့တဲ့အချက်လက်လေးတွေအရာတွေကိုဒီတင်ငန်းစာတွေကိုအတူတူလစ်လာနေတဲ့ငွေကျင်းတွေရှိခဲ့မှာဆိုရင်အဲ့ဒီငွေကျင်းတွေစီကိုခုနကအချက်ကလေးတွေကိုပို့လိုက်ပါ พี่เนาะတငယ်ချင်းတွေအဆွေအချင်းချင်းဆွေနွေးကြပါတိုင်ပင်ကြပါအကြံဉာဏ်လေးတွေပေးကြပါအဲ့လိုဆွေနေပြီးတွေ့ရတဲ့အခါမှာသိလာတဲ့အချက်ကလေးတွေရှိပါလိမ့်မယ်အဲ့ဒီအချက်ကလေးတွေကိုနောက်ဆုံးစထုတ်ထားအကွက်မှာຢာတော့အပြည့်အဝမှာဖြစ်ပါတယ်ဒါဆိုရင်တော့ကိုရိုင်းကိုကြထိုက်ထဲဝဝင်းပြုစုထားတဲ့ငွေချေးဥလောက်ဆောင်ချက်များဆိုတော့သင်ငန်းဆောင်ရွက်ပတ်သက်တဲ့ Notes လေးတွေကိုတတ်တတ်ရရစနစ်တကျရရှိလာမှာပဲ ဖြစ်ပါတယ်စစ်စေးအកဲပြတ်ခြင်းအနည်းငယ်ကတော့ဒီနေ့ပို့ချသွားမှုမှာအဋ္ဌိပေဖွင့်ဆိုချက်တစ်ခုပါနေပါတယ်အရာတွေကတော့နံပါတ်1ငွေပြစ်လွယ်မှုဖြစ်ပါတယ်ဒီလိုဆိုရင်ဖြေဆိုရမယ့်ပုံစံကတော့ဥ္စဒဏအသွင်တစ်မျိုးမှအခြားအသွင်တစ်မျိုးသို့ပြောင်းလဲရန်လွယ်ကူခြင်းကိုငွေပြစ်လွယ်မှုဟုခေါ်သည် ငွေချီသူမဟုတ်ငွေသားသည်ငွေဖြစ်လွယ်ဆုံးသောဥစ္စာဒဏ္ဍပုံတံတံပင်ဖြစ်သည်လို့ဖြေဆိုရမှာဖြစ်ပါတယ်။နံပါတ်1အတိပ္ပေဖွင့်ဆိုချက်ကတော့ငွေချေးဖြစ်ပါတယ်။သူကတော့အရင်တိုင်းပါပဲ။ငွေချေးသည်ဖလှယ်ရေးကိရိယာအဖြစ်၎င်းငွေစင်ရင်းယူနစ်အဖြစ်၎င်းတန်ဖိုးကိုတူလောင်းပေးသောအရာအဖြစ်၎င်း อนาคတ်เปฉิหมสันอภิ၎င်းส่องย wet เปดออะยาเป็นผิดติโลภิโซยะมาผิดปาระเซ่มัดตันมัสุโตอะนีเนลานายเนเมกุนการอมวยจี้อิผะละเยกริยาอภิส่องย wet ชินเนอนาคัทเปฉิหมสันอภิส่องย wet ชินสุปิรอะเม้นายบาระกาซอยงปะทะมาอูซงมวยจี้เยอะเดิบเปภ้วนสุจะกอ យេតាភិសូរយប ाम េពីយិណោមွေជីយេលោកសំជက်លេគូទេកាម៉ាផលែយេកិរិយាណេអនាក័បេឈិមមុសានអភិសសោងយេឈិស្រួយលោកសំជက်ជ្រីអចាងកូថាកួតពីរោពីសុងសាយេតាភិសូរយិញលំឡောက်ប៉ារីមွေជីយេលោកសំជက်ម៉ាលោកសំជက်លេគូឈីយេអត្រចាលោកសំជက်ចៃណេតាត់ទេលោកសំជက်ណឹកឃូជិនស៊ីកូត្រឿពីរោសានមាត់តានម៉សុទូរីអានីណេខ្វែខ្វែពីមីលូយាដែរស្រូដ ရီးချတ်ထားဖို့လိုပါတယ်။၂၀မှတ်တံမေခွရှိအနေနဲ့လာနိုင်တဲ့မေခွကတော့ငွေချိဤလုဆောင်ချက်များကိုပေါ်ပြရှင်လင်းပါဆိုပြီးတော့လာနိုင်ပါတယ်။ဒီလိုဆိုရင်ဖြေဆူရမယ့်ပုံစံကတော့ပို့ချမှုပထမပိုင်းနဲ့ဒုတိယပိုင်းနှစ်ပိုင်းစလုံးကိုပေါင်းပြီးတော့ငွေချိရဲ့လုဆောင်ချက်များအကြောင်းကိုပြေဆောင်စွာရေးသားဖော်ပြဖြေဆူရမှာဖြစ်ပါတယ်။ ဒါဆိုရင်တော့လုံလောက်မှုရှိမ <laughs> ှာဖြစ်ပါတယ်ဒီနေ့ပူချတော့တယ်သင်္ကန်းဇာလေးကိုအားလုံးပဲနားလဲသဘောပေါက်လိမ့်မယ်လို့မြောင်းလင်းပါတယ်ဘောဂဗိဓာပညာရဲ့အာလက်တွင်ဘောတွင်အကျိုးရှိစွာအတုံးချနိုင်သူများဖြစ်ကြပါစီလို့သုတောင်းပေးလိုက်ပါတယ်ခြေစူးတပါတယ်